ပရိသတ်များအားလုံးပဲမင်္ဂလာပါလက်တဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါတယ်ကျွန်တော်ဒီကနေ့တင်ဆက်ပေးမှာကတော့စုပြေစုံထွန်းစာပေရဲ့မူပိုင်ဖြစ်တဲ့ပကြီကံကောင်းတရုတ်ဖော်ရေးဆွဲထားတဲ့ကျန်းစစ်သားအကြောင်းပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုနားမစင်ခင်ကျွန်တော်တို့ရဲ့လက်တဲရန်ကုန်မီဒီယာဂရု channel လေးကို subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်စစ်ချီလေးပြီးသူဝနာဘူမိစီတမ္ပဒီပအလံများတလူလူလွန့်ထူထားသောကျွန်ုပ်တို့၏တမဟာကြီးသည်ဒုဝနာဘူမိစီစစ်ချီခဲ့ကြလေပြီကျွန်ုပ်တို့မျက်စိသမားများနောက်မှခြေလျင်စစ်တီတို့လိုက်ပါလာပြီးခြေလျင်တက်နောက်မှဆင်တက်မြင်းတက်များလိုက်ပါလာကြလေ၏မင်းကြီးရထားရင်ကစစ်ကြောင်းအလယ်မှလိုက်ပါလာခဲ့ပါသည်မွန်တဲ့ကနေ့ချိန်လောက်တွင်မင်းကြီးလိုက်ပါလာသည့်အလယ်တက်စီမှတဘိုးမှုန်တံကိုကြားလိုက်ရသဖြင့်ကျွန်ုပ်သည်တမဟာကိုလက်မြောက်ပြကာရက်စီလိုက်ပါသည်ကဲငဖီးတို့ငလုံးတို့မင်းကြီးခီးတထောင်နာဖို့အချက်ပေးနေပြီမင်းကြီးစံမြန်းဖို့ယာယီတန်းတန်းထိုးကြပြီတော့ကောင်းပါပြီနောင်တော့ငဖီးတို့အားတာဝန်ပေးပြီးနောက်ကျွန်ုပ်သည်မြင်းညိုကြီးစီကတက်များကိုလှည့်လည်ကြည့်ရှုပြီးအဆောင်အကျက်မလစ်ဟင်းစေရန်တာဝန်ခွဲဝေပေးအပ်ရ၏ခုလောက်ဆိုသူဝနာဘုံမိသားတွေဟာငါတို့စစ်ချီလာတာကိုသိရောမဲဒင်းတို့ကမျက်နှာချင်းဆိုင်လာပြီးတိုက်ရင်အကြောင်းမဟုတ်ဘူးချောင်းပြောင်းလောက်ကြံမယ်ဆိုရင်ဒီရက်ဒေတာနဲ့မရင်းနေတဲ့ငါတို့ရဲမှတ်တွေအထီးကရှိလိမ့်မယ်ဒီတော့ရန်သူတရင်ကိုမပြတ်ထောင်လန်းပါကင်းတို့ကင်းရှည်မလိဟင်းပါစေနဲ့အဆောင်ချက်စီမံများပြုတ်လုပြီးသောအခါကျွန်ုပ်သည်မင်းကြီးယာယီတဲနန်းစီတို့ထွက်လာခဲ့ပါတော့သည်တဲနန်းတွင်းတို့ရောက်သောအခါတွင်တော့တဲနန်းတွင်းဝယ်ကလန်ကြီးများကအသင်ဆောင်နေကြကကျွန်ုပ်ရောက်သည်နှင့်မင်းကြီးကပြတ်တာအားမေးဆက်၍အမိန်ပေးလိုက်ရာပြတ်တာကမြေပုံတစ်ခုကိုထုတ်ပြလေတော့၏ဒါဟာသူဝနာဘူမိမြေပုံမှာပဲကျွန်တော်မျိုးတို့ဟောဒီမြစ်ကိုဖြတ်ကူးပြီးတာနဲ့သူဝနာဘူမိကိုရောက်ပြီးသူဝနာဘူမိဟာတစ်ဖက်ကပင်လယ်တစ်ဖက်ကတောင်တန်းတွေကားစည်းထားတဲ့မြို့တစ်မြို့ဖြစ်လို့ဝင်ဖို့တော်တော်ခက်ခဲပါတယ်။ဒါပေမဲ့အဲ့ဒီအခက်ခဲတွေကိုဖြေရှင်းဖို့ကျွန်တော်မျိုးမှာနီးလန်းရှိပါတယ်။ဘလို့နီးလန်းများလဲမောင်မင်း။မှန်လားပါ။ကျွန်တော်မျိုးဟာသူဝနာဘူမိရဲ့လျှို့ဝှက်လန်းကိုသိလို့ပါပဲရှင်မင်းကြီး။ဟုတ်ပြီမပေါ့လေ။မောင်မင်းကသူဝနာဘူမိသားပဲပဲ။ဗျက်တာဟာသူ့အကူပြက်ဝီလောက်ကြံခံရလို့ငါဘုံကံရဲ့အောက်မှာခိုးဝင်လာတဲ့တရေကောင်းပဲ။ဒီတော့မင်းကြံစစ်ကဗျက်တာနဲ့တိုင်ပင်ပြီးမျိုးရင်းဝင်ဖို့ကိစ္စကိုအသေးချာစီစဉ်ပါ။ခုဆိုငါတို့ဟာသူဝနာဘုံမီနဲ့နီးနေပြီလို့ဗျက်တာကရှောက်တင်ထားတယ်။အားလုံးသတိဝရိယနဲ့အနားယူကြပါ။နေဝင်တာနဲ့ငါတို့တက်မှာဆက်ပြီးချီတက်မယ်။ကဲနနက်စာစားပြီးသွားနာကြပြီတော့။ကျွန်ုပ်တို့အားလုံးမင်းကြီးတန်းတန်းစီမှထွက်ခွာလာခဲ့ကြပြီးနောက်သွေးတောက်ကြီးများနှင့်တစ်ပင်ကြီးတစ်ပင်အောက်တွင်ထိုင်၍စကားပြောပြပါသည်။သူဝနာဘုံမီရဲ့လျှို့ဝှက်လန်းတွေကိုမောင်မင်းတေချာမှတ်မိမှဖြစ်မှာနော်။မောင်မင်းရဲ့လျှို့ဝှက်လန်းကငါတို့ကိုအောင်မြင်မှုပေးပြီးရဲမက်တွေရဲ့အသက်ကိုကယ်တင်နိုင်မှာပြတ်တာရဲ့။စိတ်ချပါနောင်တော်ရဲ့။အပြောင်းလဲရှိရင်တောင်ညီတော်တွေ့အောင်ရှာနိုင်ပါတယ်။အင်းမနူဟာဘရင်ဟာရန္နာသုံးပါးကိုယိုတီကိုင်းညွတ်ကိုးကွယ်သူဖြစ်ပါလေရဲ့ငါတို့ကိုအရင်ဆိုင်တွေအယူလွဲသူတွေဆိုပြီးမဖွဲမရဆက်ဆံခဲ့နန်းတော်တွေကမောင်းထုတ်ခဲ့တာတွေကိုငါရင်ထဲမှာမမိတ်နိုင်အောင်ငြင်းအောင်ခံစားနေရဆဲပဲပြတ်တာရဲ့ဒါဟာတရားမပြည့်ဝသေးလို့ပေါ့နောင်တော်ရဲ့ဟုတ်တယ်ငလုံးမောင်မင်းပြောတာမှန်တယ်သူဟာနူးညံ့တိမ်မွေးတဲ့မှာလေရဲ့ငါတို့ကိုခက်ထန်ကြမ်းတမ်းစွာဆက်ဆံခဲ့တဲ့အကျိုးရလက်ကိုသူမကြခင်ခံစားရတော့မှာပါတေနာပတိတေနာပတိတို့အတွက်စားတော်ပွဲတွေအစဉ်သင့်ပြင်ပြီးပါပြီရဲမတူအနာတို့ကက်လာကကျွန်ုပ်အားရှောက်တင်လာပါ၏ကဲလာကြဟေတို့အားလုံးစားတော့ပြီးအားရှိအောင်နားလိုက်ကြအောင်စို့နေဝင်တာနဲ့တက်ပြန်ထွက်ဖို့မင်းကြီးအမိန့်တော်ရှိလိုက်တယ်မဟုတ်လားကျွန်ုပ်တို့အားလုံးစားတော့ပြီးခဏနားကြကစည်ရည်အတွက်တိုင်ပင်စရာရှိသည်များကိုတိုင်ပင်ပြီးနေဝင်ငိန်ကိုစောင့်နေမိပါတော့တည်းနောက်ထပ်တစ်တင်ဆက်မယ်ပုံမြင်ရုပ်ပြအတန်ထွက်တရုတ်ဖော်ဇာတ်လမ်းများအော်ဒီယိုပုံများနားဆင်နိုင်ရန်အတွက်ကျွန်တော်တို့ရဲ့လက်ကျဲရန်ကုန်မီဒီယာဂရုချန်နယ်လေးကို subscribe လုပ်ထားပေးကြပါအောင်လို့ထပ်မံတောင်းဆိုချင်ပါတယ်